အားလုံးပဲမင်္ဂလာနံနက်ခင်းပါဒီနေ့မှာဖျားသခင်မျက်မှောက်တော်မှာအတူတကွချီးမွမ်းကိုးကွယ်ခွင့်နဲ့နှုတ်ကပတ်တော်ဝင်ငှခွင့်ကိုပေးတော်ဖျားသခင်ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါတယ်လို့ဒီနေ့ဝင်ငှခြင်းနဲ့နှုတ်ကပတ်တော်ကတော့ Call of the ORS အခန်းကြီး၄အငယ်၂နဲ့ညမ၄ဖြစ်ပါတယ်လို့ဒီ Call of the ORS အခန်းကြီး၄အငယ်ညမ၄ကိုကျမတို့အတူတကွဖတ်ကြရအောင်ဖတ်ကြပါစို့ဆုတောင်းပတနာပြုခြင်းအမှုကိုအမြဲပြု၍ကျေးဇူးတော်ကိုချီးမွမ်းလျက်စောင့်ရှောက်ကြလောငါသည်ခရစ်တော်၏နာနည်းသောအရာကြောင့်အချီအနှောင်ခံရသည်ဖြစ်၍ထိုနာနည်းသောအရာကိုဟောပြောခြင်းကဖျားသခင်သည်တရားဟောရာတကားကိုငါတို့အားဖွင့်တော်မူမည်အကြောင်းကို၎င်းထိုနာနည်းသောအရာကိုဟောပြောအပ်သည်နှင့်အညီငါဖော်ပြမည်အကြောင်းကို၎င်းငါတို့အဖို့လည်းဆုတောင်းကြလောကျမတို့အတူတကွဆုတောင်းကြပါစို့ဖျာရှင်ဤသာသောနနေခင်တို့ယေရှုတင်ပါရယ်ကိုရောပေးသောနှုတ်ကပတ်တော်ကိုသာသမီတို့အယောက်ချင်းစီတိုင်းကောင်းစွာကြားရ၍အသက်တာ၌ပြန်လဲပြီးတော့မှအသုံးပြုနိုင်သောအသက်ရှင်သောနှုတ်ကပတ်တော်ဖြစ်စေပါမိကြောင်းတန်ရှင်သောဝိညာဉ်တော်ဖျာဦးဆောင်လမ်းပြပါမိကြောင်းယေရှုခရစ်တော်ဤနာမတော်၌ဆုတောင်းဆက်ကအနံပါ၏အာမင်ဒီနေ့အစီအစဉ်မစခင်မှာဆရာဆရာတို့နဲ့စကားပြောရင်းနဲ့မှနောက်နှစ်အတွက် theme ပေါ့เนาะအတင်းတော်အတွက်နောက်နှစ်ကြလို့ရှိရင်ကျမတို့အဓိကထားပြီးတော့လှုပ်ဆောင်ကြမယ့်တမန်ကျမ်းစာလေးကတော့အမှုသစ်ကိုပြုမိငါပြုမိဆိုတဲ့အရာလေးကိုကြားရတဲ့အခါမှာဒီနေ့ကျမဝေငှမယ့်အရာလေးနဲ့လဲဆက်ဆက်မှုလေးတွေကိုတွေ့ရပါတယ်လို့ကျမတို့အယောက်ချင်းစီတိုင်းတနေ့တာတနေ့တာအသက်ရှင်ဖို့ရင်ပြင်ဆင်တဲ့အခါအခုလိုမျိုးနိုးထလာတဲ့အခါမှာဒီနေ့ငါတို့ဘာလုပ်ကြမလဲဒီနေ့ငါဘာလုပ်ဖို့ရှိတယ်လဲဆိုတာကိုကျွန်မတို့အမြဲတမ်းစဉ်းစားပြီးတော့မှကျွန်မအကြံအစီတွေရှိကြတယ်ကျွန်မတို့လှုပ်ဆောင်ကြတယ်တနေ့တာလုံးကြော်ဖြတ်ပြီးသွားတဲ့အခါမှာကျွန်မတို့လှုပ်လေးလှုပ်ထရှိလာတော့မသိဘူးနော်ကတဲ့ပေါ်မှာလှဲအနေနဲ့နှစ်ဖူးပေါ်လက်တင်ပြီးတော့မှစဉ်းစားမိဖူးပါသလားဒီနေ့လှုပ်သွားတဲ့အရာတွေကငါကြံစီထားတာထက်ထူးခြားစွာဖျားသခင်ဘာလို့ပေးလိုက်တယ်လဲ။ကြံစီထားတာနဲ့မတူတဲ့အရာကိုဖျားသခင်ဘာလို့ပေးလိုက်တယ်လဲဆိုတာကိုကျမတို့အချိန်ပေးပြီးတော့မှစဉ်းစားမိပါသလားပေါ့နော်။အကယ်၍အဲ့ဟာမျိုးအချိန်ပေးပြီးတော့စဉ်းစားမိတယ်ဆိုလို့ရှင်တော့ဘာအဖြေကိုတွေ့တယ်လဲဆိုတော့ဖျားသခင်ဟာကျမတို့တောင်းပန်ကြံစီတာထက်သာ၍ကောင်းတဲ့အရာကိုအမြဲတမ်းပြင်ဆင်ပေးတဲ့ဖျားဖြစ်တယ်ဆိုတာကိုကျမတို့သတိထားမိမယ်လို့ထင်ပါတယ်။တချို့နေ့တွေမှာကျမတို့ကြံစီထားတဲ့အရာတောင်းထားတဲ့အရာလောက်မကောင်းသလိုမျိုးပေါ့နော်ကြံစီထားလို့မဖြစ်လာတာရှိရင်တော့မှအဲ့ဒီအရာအแทမှာအစိုးလို့ထင်တဲ့အရာအแทမှာပဲလေအကောင်းကိုဘုရားသခင်ကပြင်ဆင်ပေးတဲ့ဘုရားဖြစ်တယ်။ဒါကြောင့်မလို့ဒီနေ့အသင်းတော်အတွက်ရွေးချယ်ထားတဲ့ပေါ့နော်အာကျမ်းပိုက်မှာအမှုတစ်ကိုပြုတ်အောင်မယ်လူတွေမမြင်ရသေးတဲ့မစင်စားမိတဲ့မကြံစီရသေးတဲ့အမှုအရာဘုရားသခင်ပြုတ်အောင်မယ်ဆိုတာကိုအသင်းတော်တစ်ခုလုံးအနေနဲ့ယုံကြည်ပြီးတော့မှရှောင်းနာတိပြီးတော့မှချစ်စရာကောင်းမဲ့အနာကဲဖြစ်တဲ့တိတ်ကောင်းတဲ့မျောလင်းခြင်းနဲ့ရှောက်တာဖြစ်တယ်ဆိုရလေးကိုဒီကနေပြီးတော့မှရှေးဥစွာပေါ့နော်ကျွန်မကျွန်မခွန်အားရတဲ့အကြောင်းပြောရင်းနဲ့အားပေးချင်ပါတယ်လို့ဒီနေ့ရွေးချယ်ထားတဲ့နှုတ်ကပတ်တော်မှာဆုတောင်းပတနာပြုခြင်းအမှုကိုအမြဲပြု၍ကျေးဇူးတော်ကိုချီးမွမ်းရဆောင်ရှောက်ကြလောလို့ရေးသားထားတာဖြစ်တယ်။ကျမတို့အခု November လရောက်တဲ့အခါမှာဒီဘက် American နိုင်ငံမှာ November ဆိုလို့ရှိရင်ကျမတို့ Thanksgiving ကျေးဇူးတော်ချီးမွမ်းရလဖြစ်တယ်။မြန်မာပြည်အသင်းတော်တွေမှာဆိုလို့ရှိရင်တော့ခရစ်ယာန်အိမ်ထောင်နဲ့ပတ်သက်ပြီးတော့မှကျေးဇူးတော်ချီးမွမ်းတဲ့လဖြစ်တယ်။ဒီချင်းနေအချိန်အခါတွေကျမတို့နေတိုင်းကြော်ဖြတ်နေရတဲ့အခက်အခဲတွေစိန်ခေါ်မှုတွေကြားထဲမှာကျမတို့ယုံကြည်သူတွေအနေနဲ့ဘလို့အသက်ရှင်သွားရမလဲဒီနေ့ဒီအချိန်မှာဘုရားသခင်ဘာခွန်အားပေးသလဲဆိုရင်တော့ဆုတောင်းပတနာပြုခြင်းအမှုကိုအမြဲပြုရမယ်ဂျေဇုတော်ကိုချီးမွမ်းလျက်စောင့်ရှောက်ကြရမယ်လို့ရည်သားထားတယ်ကိုလိုသဲဩဝါဒစာဟာဆိုလို့ရှင်ရှင်ပေါလုကသူထောင်ကျနေတဲ့အချိန်မှာရေးတဲ့စာတစ်စောင်ဖြစ်ပါတယ်အဲ့ဒီအသင်းတော်ကောလောသဲအသင်းတော်ဟာဆိုလို့ရှိရင်သူတို့အသင်းတော်မှာမိစ္ဆာပရောဖက်တွေရဲ့ဝင်ရောက်နှောက်ယှက်မှုကိုခံစားနေရတဲ့အချိန်လေးဖြစ်တယ်။တရားဒေသနာကိုဝင်ငှတဲ့အခါနှုတ်ကပတ်တော်ကိုဆွေးနွေးလေ့လာတဲ့အခါမှာဖျားသခင်ပြောတဲ့စကားထက်အခြားသောနော်တုန်တင်မှုတွေအခြားသောဖျားတွေတရားတွေရဲ့တုန်တင်မှုတွေနဲ့ရောရှက်ပြီးတော့မှလာရောက်တုန်တင်ခြင်းခံနေရတဲ့အသင်းတော်ဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရတယ်။
ဒါကြောင့်မလို့ရှင်ပေါလုကကောလောသဲကိုရေးတဲ့အခါမှာအသင်းတော်ကိုသူရေးတဲ့အခါမှာသူကတတိပေးတဲ့အနေနဲ့ရေးတဲ့အပြင်အဓိကအကြောင်းရင်းပြောသွားတာကယေရှုခရစ်တော်ဘယ်သူလဲဆိုတာကိုမမေ့ဖို့ရန်အတွက်ယေရှုခရစ်တော်ကအဓိကဖြစ်တဲ့ယေရှုခရစ်တော်ကသူ့ရဲ့မှန်တဲ့နှုတ်ကပတ်တော်ဆိုတာရှိတယ်ယေရှုခရစ်တော်ကအခြားအရာတွေအခြားပုပ်ကိုယ်တွေအခြားလေးစားရပါတယ်ဆိုတော့တွင်တင်ပေးနေတဲ့ဆရာသမားတွေထက်တာ၍ကောင်းတဲ့ယေရှုခရစ်တော်ဖြစ်တယ်ဆိုတာကိုရှင်ပေါလုကကောလောသဲဩဝါဒစာထဲမှာပြပြဝဝเนาะအနှစ်တွေကိုသူထည့်ပြီးတော့မှရေးထားတဲ့စာဖြစ်ပါတယ်အဲ့တော့အဲ့ဒီကောလောသဲဩဝါဒစာအခန်းကြီး၄ကိုရောက်လာတဲ့အခါမှာကျွန်တော်အဆုံးကိုရောက်လာတဲ့အခါဒီစကားဆုတောင်းပတနာပြုပြီးတော့မှကျေးဇူးတော်ကိုချီးမွမ်းရေးစောင့်ရှောက်ရမယ်ဆိုတဲ့စကားကနောက်ဆုံးအဆုံးပိတ်လေးမှာပါတဲ့စကားလိုမျိုးပေါ့နှုတ်ဆက်စကားလိုမျိုးဖြစ်နေပြီအဲ့တော့အဲ့ဒီအရှိမရေးသွားတဲ့ဥစ္စာတွေကိုကျမတို့ကြည့်တဲ့အခါမှာခရိယန်တဦးတယောက်အနေနဲ့ကျမတို့သိထားရမယ်ကျမတို့ခံယူထားရမယ်ခံယူချက်တွေကိုရှင်ပေါလုကတစ်ချက်ပြီးတစ်ချက်သူဖော်ပြသွားပါတယ်ဒီနေ့ရှင်ဘောလုကသူထောင်ထဲကနေရေးတဲ့စာမှာပင်လင်သူ့ရဲ့အသင်းတော်ကိုသူကမှားတဲ့အခါယေရှုခရစ်တော်ကိုသိယုံပဲယေရှုခရစ်တော်ရဲ့အကြောင်းကိုလေ့လာယုံတယ်မကဘဲနဲ့အဲ့ယေရှုခရစ်တော်ရဲ့နာနဲတဲ့အကြောင်းအရာတွေကိုဆက်ပြီးတော့မှဟောပြောနိုင်ဖို့ရန်အတွက်ဆုတောင်းပေးပါအောင်လို့သူကသတင်းပို့တယ်သူကတောင်းဆိုခဲ့တယ်ဆိုတာကိုတွေ့ရတယ်ယေရှုခရစ်တော်ရဲ့နာနဲသောmystery เนาะနာနေတဲ့အကြောင်းအရာကတံပိုးရှိလွန်းလို့ထောင်ထဲမှာရောက်နေတဲ့ရှင်ဘောလူကငါထောင်ထဲကထွက်ရဖို့ရန်အတွက်ဆူတောင်းပေးပါအောင်ငါထောင်ကနေလွတ်ဖို့ရန်အတွက်ဆူတောင်းပေးပါအောင်လို့တောင်းဆိုရမယ့်အစားရှင်ဘောလူတောင်းဆိုတဲ့အရာကသူ့ရဲ့ရှိနေတဲ့အခြေအနေတွေကိုပြောပြတာထက်ဆိုင်ရင်သူကအဲ့ဒီเนาะနာနေတဲ့ဖျားသခင်ရဲ့အကြောင်းအရာခရစ်တော်ရဲ့အကြောင်းအရာကိုဟောပြောနိုင်ဖို့ရန်အတွက်တကားတွေဖွင့်ပေးဖို့ဆူတောင်းပေးပါအောင်လို့သူတောင်းဆိုခဲ့တယ်။ဒီနေ့ကျွန်မယုံကြည်တယ်ဦးနှောနှစ်ချင်းအသင်းတော်အနေနဲ့အသက်တော်အမှုကိုဘုရားသခင်ပြုမယ်ဆိုတာကိုယုံကြည်တဲ့သူများဖြစ်တယ်။အသက်တော်အမှုကိုဘုရားသခင်ပြုတဲ့အခါမှာဘယ်လိုမျိုးအသက်တော်အမှုလဲလို့ပြောလို့ရှင်တော့ဒီနေ့ရှင်ပေါလုရဲ့နှလုံးသားကျွန်မတို့အထဲမှာရှိနေဖို့အရန်ရည်ကြီးတယ်။ဖျားသခင်ပြုမဲ့အသက်တော်အမှုအရာဟာဖျားသခင်ရဲ့ခရစ်တော်ရဲ့နာနဲသောအကြောင်းအရာကိုဟောပြောနိုင်ဖို့ရန်အတွက်တရားဟောရာတကားတွေကိုဖျားသခင်ဖွင့်ပေးပါဒီအမှုအသက်တွေကိုဖျားသခင်ပြုပေးပါလို့ကျွန်တော်တို့ဒီနေ့ဆုတောင်းခြင်းအရာမှာမရက်မစဲပဲနဲ့တောင်းနေဖို့အမြဲတောင်းနေဖို့ကျေးဇူးတော်ကိုချီးမွမ်းလျက်စောင့်ရှောက်နေဖို့ရန်လိုအပ်တယ်ဆိုတာလေးကိုခံစားရပါတယ်လို့ဒီနေ့တရားဟောရာတကားလို့ပြောတဲ့အခါမှာကျမတို့เนาะဟိုရှင်ပေါလုရဲ့အသက်တာမှာသူကသူကိုချုံနှောင်ချီနှောင်ထားတယ်ဒါပေမဲ့အဲ့ချုံနှောင်ချီနှောင်ခြင်းထဲမှာဖျားသခင်ရဲ့အကြောင်းအရာကိုဟောနိုင်ဖို့ရင်အခွင့်ကိုသူတောင်းဆိုခဲ့တယ်လို့ဒီနေ့ကျမတို့လည်းကျမတို့ရဲ့ဒုက္ခဆင်းရဲထဲမှာစိုးရိမ်ပူပန်ခြင်းတွေထဲမှာခက်ခဲခြင်းတွေထဲမှာဖျားသခင်ရဲ့တရားဟောရာတကားကိုဖျားသခင်ဖွင့်ပေးပါလို့ကျမတို့တောင်းဆိုရဲမလားဆိုတာစဉ်းစားဖို့ရင်ဖြစ်တယ်။ဟေဘရဲဩဝါဒစာအခန်းကြီး3အငယ်1ကိုကြည့်တဲ့အခါမှာထိုတို့ဖြစ်ရင်ကောင်းကင်ဘုံနှင့်ဆက်ဆိုင်သောခေါ်ဖိတ်တော်မူခြင်းကျေးဇူးကိုခံရသောတန်ရှင်းသောညီကိုတို့ငါတို့ဝန်ခံသောတမန်တော်နှင့်ယေပရောဟိတ်မင်းဒီဟူသောယေရှု၏အကြောင်းကိုစိတ်စိတ်ဆင်ခြင်ကြလော့ဒီနေ့ဟေဘရဲဟာဆိုလို့ရှင်လေရေးသားထားတဲ့အကြောင်းရင်းရေးသားရခြင်းအကြောင်းရင်းကတော့ဟေဘရဲလူမျိုးတွေခရစ်ယာန်ဘာသာကိုကိုးကွယ်လာတဲ့အခါမှာခရစ်ယာန်ခရစ်တော်ကိုလက်ခံယုံကြည်ပြီးတော့เนาะခရစ်တော်ရဲ့နီးလန်းကိုရှောက်လှမ်းလာတဲ့ခရစ်တော်ကိုယုံကြည်ပြီးအသက်တာပြောင်းလဲလာတဲ့သူတွေကိုရေးသားထားတဲ့စာဆောင်ဖြစ်တယ်အဲ့တော့အဲ့ဒီဟေဘရဲမှာလည်းတခါရှင်ပေါလုနဲ့အတူတူကပေါ့နော်ဒီဟေဘရဲကိုရေးတဲ့သူတွေကခရစ်တော်သည်ကောင်းကင်တမန်တွေထက်လည်းကြီးမြတ်တဲ့သူဖြစ်တယ်။သတင်းစကားဖျားသခင်ရဲ့လွတ်မြောက်ခြင်းဖျားသခင်ရဲ့အပြစ်လွတ်ခြင်းဖ
ဖျားသခင်ကဲ့တင်ခြင်းသတင်းစကားကိုတည်ဆောင်လာတဲ့သူတွေထဲမှာကောင်းကင်တမန်တွေလည်းရှိတယ်ခရစ်တော်ရဲ့နောက်လိုက်တွေလည်းရှိတယ်ခရစ်တော်ကိုယ်တိုင်ကလည်းအဲ့ဒီသတင်းစကားကိုတည်ဆောင်လာတယ်ဒါပေမဲ့အားလုံးထဲမှာခရစ်တော်ဟာအဲ့ဒီသတင်းစကားကိုတည်ဆောင်လာတဲ့သူတွေထဲမှာအထွတ်အထိပ်ဖြစ်တယ်ဆိုတာကိုဟေဘရဲမှာပြောသလိုမောရှေဆိုတဲ့ဣသရေလလူမျိုးဟေဘရဲလူမျိုးတွေအထွတ်အထိပ်ထားတဲ့လူပုဂ္ဂိုလ်မောရှေဆိုတဲ့နော်ဒမိန်လက္ခဏာတွေကိုပြုနိုင်တဲ့သူဖျားသခင်နဲ့မျက်နှာချင်းဆိုင်စကားပြောခွင့်ရတော့သူဖျားသခင်အကြံအစီတော်ကိုကိုယ်တိုင်သိပြီးတော့မှဖျားရဲ့လှူဆောင်ခြင်းတွေကိုသူ့ရဲ့အသက်တာထဲမှာပေါ်ပြနိုင်တဲ့မောရှေခန္ဓာပိုင်းဆိုင်ရာတည်တော်တာမဟုတ်ဘဲနဲ့ဖျားသခင်ခေါ်ဆောင်သွားတဲ့မောရှေအဲ့ဒီမောရှေထပ်ပင်လင်ယေရှုခရစ်တော်ကသာ၍ကောင်းတယ်ယေရှုခရစ်တော်တပါးသည်သာလျှင်မောရှေလိုမျိုးအာဗရာဟံလိုမျိုးကောင်းကင်တမန်တွေလိုမျိုးအထူးနော်ဘိတ်သိက်ပေးခြင်းခံရတာလားခေါ်ခြင်းခံရတဲ့သူတွေထက်တာ၍ကောင်းတယ်ဆိုတာကိုဟေဘရဲမှာဟေဘရဲရေးသားသူကဖော်ပြထားတယ်ဒီနေ့ကျမတို့အဲ့ဒီယေရှုခရစ်တော်ကိုယုံကြည်တဲ့သူတွေပါဆိုတာသေချာသလားဆိုတာစဉ်းစားဖို့ရည်ကြီးတယ်အဲ့ဒီယေရှုခရစ်တော်ရဲ့ကြီးမြတ်ခြင်းကိုကျမတို့တကယ်နားလည်ရဲ့လားဆိုတာကိုကျမတို့အချိန်ယူစဉ်းစားဖို့အရေးကြီးတယ်ကျမတို့အသက်တာထဲမှာစင်ကြင်မိဖို့ရန်အတွက်အရေးကြီးတယ်ဟေဘရဲကိုရေးတဲ့အခါမှာယေရှုခရစ်တော်ကတန်ရှင်းခြင်းကိုပေးနိုင်တဲ့တန်ရှင်းတော်သူဖြစ်တယ်သူ့ရဲ့တန်ရှင်းခြင်းနဲ့သူဟာလူဖြစ်လာတဲ့ယာနှုံးဖြစ်လူဖြစ်လာပြီးတော့မှလူသားအားလုံးကိုသူဟာဖျားအနေနဲ့ကဲတင်နိုင်တဲ့အတွက်လူစားတိကိုသူကခံယူပြီးတော့မှလူသားအားလုံးရဲ့နာကျင်ခြင်းတွေဝေဒနာတွေယောဂါတွေညှင်းဆဲခြင်းတွေအကုန်လုံးကိုယူတင်ဝတ်ဆောင်သွားတဲ့ယေရှုခရစ်တော်ဖြစ်တယ်။ငါတို့ရဲ့အရှိကနေဥဆောင်လမ်းပြတဲ့တမန်တော်လည်းဖြစ်သလိုယေပရောဟိတ်မင်းလည်းဖြစ်တယ်ဆိုတာကိုဟေဘေဩရာစာအခန်းကြီး၄အခန်းကြီး၃အငယ်၁မှာဖော်ပြထားတယ်။အဲ့ဒီယေရှုခရစ်တော်ကြောင့်မလို့တဲ့ကျမတို့ဒီမှာရှိတဲ့နားထောင်နေတဲ့ညီကောင်မောင်တို့အယောက်ချင်းစီတိုင်းကကောင်းကင်ဘုံနဲ့ဆက်ဆိုင်နေသူဖြစ်လာတယ်။ယေရှုခရစ်တော်ကြောင့်မလို့ခေါ်ဖိတ်ခြင်းဂျေဇုကိုခံရတဲ့သူတွေဖြစ်လာတယ်။ယေရှုခရစ်တော်ကြောင့်မလို့တန်ရှင်းသောညီအကိုမောင်တို့လို့ခေါ်ခြင်းခံရတဲ့ဖခင်သခင်ရဲ့အိမ်သူအိမ်သားဖြစ်ရတဲ့အခွင့်ကိုရရှိလာတာဖြစ်တယ်။အဲ့ဒီယေရှုခရစ်တော်ရဲ့နက်နဲတဲ့အကြောင်းအရာကိုတဲ့ကျမတို့စင်ကျင်နေရဲ့လားစိတ်စိတ်စင်ကျင်ရဲ့လားဆိုတာကိုတမန်ကျမ်းစာထဲမှာဒီနေ့တတိပေနှိုးဆော်ထားတဲ့စရာကိုတွေ့ရတယ်။ဘာဖြစ်လို့လဲဒီနေ့ခေတ်အခါကြီးကတဖြည်းဖြည်းဆိုးလာတဲ့အခါမှာကျမတို့ရဲ့စိတ်စိတ်ဆင်ခြင်အောင့်မေ့ခြင်းကခရစ်တော်ဖြစ်ရမယ့်အစားအခြားအရာတွေဖြစ်လာတတ်လို့ဒီသတင်းစကားနဲ့ဒီတတိပေစကားကိုကျမတို့ကြားနေရတာဖြစ်တယ်။ကျမတို့ကိုပေးနေတာဖြစ်တယ်။ဟာလေလုယာ။ဂျေဇုတော်ကကျမတို့ကိုဖျားသခင်ကဘေးမဲ့လွတ်ထားတာမဟုတ်ဘူး။ကျမတို့လမ်းမှားတော့မှဆိုလို့ကျမတို့ဒုက္ခဆင်းရဲထဲမှာနွန်နစ်ပြီးတော့မှနော်ကြော်လွှားလို့မရတဲ့ဘဝအတ္တဓာတ်တွေဖြစ်နေမှာဆိုလို့မျောလင့်ခြင်းမဲ့တဲ့အတ္တဓာတ်တွေဖြစ်နေမှာဆိုလို့ကျမတို့ကိုဒီနေ့သတင်းကောင်းတဲ့တတိပေးစကားကိုဖျားသခင်ပေးထားတာဖြစ်တယ်။ယေရှုရဲ့အကြောင်းကိုစိတ်စိတ်ဆင်ခြင်ကြရဲ့လား။ယေရှုဘသူလဲဆိုတာယေရှုရဲ့ကြီးမြတ်ခြင်းကိုယေရှုဟာတပည့်တကာရဲ့ပြင်အရှင်တကာရဲ့အရှင်သူ့ရဲ့နာမတော်မှာတကိုးရှိတယ်ဆိုတာကိုစိတ်စိတ်ဆင်ခြင်ပါရဲ့လားဆိုတာဒီနေ့ယုံကြည်သူတွေကိုမေးနေတာဖြစ်တယ်။ယုံကြည်သူတွေကိုတတိပေးနှိုးဆော်နေတာဖြစ်တယ်။ဒီနေ့ကျမတို့ရဲ့အချိန်တွေဘာတွေနဲ့ကုန်နေသလဲ။ကျမmessenger မှာဆိုလို့ရှိရင်ကျမ group စီအများကြီးထဲမှာပါတယ်။အဲ့ဒီမှာအရန်ထူးဆန်းတဲ့ group တစ်ခုကကျမရဲ့အမျိုးသားအမှုတော်ဆောင်နေပေါ့နော်လူငယ်အမှုတော်ဆောင်နေအများကြီးပါတဲ့ group တစ်ခုမှာကျမပါတယ်။အာပါရခြင်းအကြောင်းရင်းကလည်းဒီလိုပဲတငယ်ချင်းတွေဖြစ်လာလို့နော်အဆက်အသွယ်ရှိအောင်လို့ဆိုပြီးတော့ group လေးဖွဲ့တာမေးသူခေါ်ပြောဟာတာလေးတွေတင်ဖို့ဒါပေမဲ့တဖြည်းဖြည်းနဲ့အဲ့ group ကဘာဖြစ်လာလဲဆိုတော့ဘောလုံးပွဲအကြောင်းအရာနဲ့ပြောတဲ့ group ဖြစ်လာတယ်။အဲ့တော့ကျမကဘောလုံးပွဲမကြည့်ပေမဲ့အဲ့ group ထဲမှာပါတဲ့အတွက်ကြောင့်မလို့ကျွန်မ Manchester United မှာဘာဖြစ်နေလဲဆိုတော့ကျွန်မသိရတယ်။ Chelsea မှာဘာဖြစ်နေလဲဆိုတော့ကျွန်မသိရတယ်။အဲ့ group ထဲကနေပြီးတော့မှဟာတာတွေတင်တာတွေ့တယ်၊သတင်းတွေကိုတင်တာတွေ့တယ်၊နေ့တိုင်းတစ်ခုပြီးတစ်ခုကိုတွေ့တင်နေရတယ်၊တယောက်နဲ့တယောက်အပြန်အလှန်ဟာတာလေးတွေပြောနေရတယ်ကိုကျွန်မတွေ့ရ။အမှန်တော့ကျွန်မက Manchester United ပွဲလည်းမကြည့်ဘူး။ဒါပေမဲ့ဒီလိုမျိုးရေးပေးခြင်း post တင်ခြင်းအပြင်ကျွန်မသိလာရတယ်။ဒါပေမဲ့ဘာလဲတတိထားမိလဲဆိုတော့
အဲ့ဒီအရာကြောင့်မလို့အဲ့ဒီ messenger group ကြောင့်မလို့ဒီအဖွဲ့နဲ့ပတ်သက်ပြီးတော့မှဒီကစားဒီဘောလုံးပွဲတွေနဲ့ပတ်သက်ပြီးတော့မှကျမရဲ့အကိုတွေညီမောင်မောင်တွေအချိန်ဘလောက်ပေးလဲဆိုတော့ကျမသိလာတယ်သူတို့တွေအတွက်ဒီသတင်းကိုရရှိဖို့ new sources တွေအများကြီးရှိတယ်ဆိုတော့ကျမသိလာတယ်ဟာတာတွေအများကြီးရှိတယ်ဆိုတော့ကိုသိလာတယ်သူတို့ဖတ်နေတာကြည်နေတာအချိန်ဘလောက်ပေးလဲဆိုတော့ကိုခံမှန်းလို့ရလာတယ်เบเฉิงมาတော့노နေတယ်ဘာလို့လဲဒီလိုတကောင်ရံအချိန်ကြီးမှာဘာလို့노နေရလဲဘောလုံးပွဲကြည့်စရာရှိလို့ဆိုတာတည်လာဟာတာတွေအဲ့အချိန်မှာပို့ကြအချိန်နေအများကြီးကဒီအသင်းအရန်ကောင်းလွန်းလို့ဒီအသင်းကိုကြိုက်လွန်းလို့ဒီအသင်းကိုသဘောကျလွန်းလို့ဒီဘောလုံးကစားနည်းကိုသဘောကျလွန်းလို့သူတို့အချိန်ပေးကြတာတွေ့ရဒါကသူတို့ပဲမဟုတ်ပါဘူးကျမတို့တယောက်ချင်းစီတိုင်းမှာကျမတို့အရန်နှစ်သက်တဲ့အရာတွေရှိတယ်ကျမတို့အားလုံးအချိန်ပေးတဲ့အရာတွေရှိတယ်။တချို့တွေကဟင်းချက်နည်းတွေဖြစ်မယ်။ကျမ Facebook group မှာဟင်းချက်နည်းတွေပို့တာရလဲရှိတယ်။ကျမတခါမှမချက်ဘူး။ဒါပေမဲ့ဘယ်လိုချက်ရလဲဆိုတော့ recipe ရှာလို့ရတယ်လား။ဒီလိုပဲအများကြီးကျမတို့စိတ်ဝင်စားတာတွေအများကြီးရှိတယ်။အဲ့ဒီစိတ်ဝင်စားမှုတွေအတွက်လည်းကျမတို့အချိန်တွေအများကြီးပေးတယ်။အဲ့ဒီစိတ်ဝင်စားမှုတွေပို့ပြီးစိတ်ဝင်စားလာအောင်လေ content creator ဒီ video create လုပ်တဲ့သူတွေစာရေးသားတဲ့သူတွေကလည်းပို့ပြီးစိတ်ဝင်စားလာအောင်ပို့ပြီးအချိန်ပေးအောင်လို့သူတို့ကအဲ့ဒီအရာတွေကိုပို့ပြီးတော့တင်တယ်ပို့ပြီးတော့မှ information တွေပေးတယ်ပုံစံမျိုးစုံလေးတွေနဲ့ကျမတို့ကိုဆွဲခေါ်တယ်ဖျားယောင်းတယ်เนาะစိတ်ဝင်စားလာအောင်လို့သူတို့ကဆွဲညူဆွဲကြတယ်ခေါ်ကြတယ်ကျမတို့ရဲ့အချိန်တွေကျမတို့ရဲ့အာရုံစူးစိုက်မှုတွေကျမတို့ရဲ့လှုပ်ဆောင်ခြင်းတွေဒီနေ့တမန်ကျမ်းစာထဲမှာကျမတို့ကိုတတိပေးတဲ့အရာခရစ်တော်ရဲ့ယေရှုခရစ်တော်၏အကြောင်းကိုစိတ်စိတ်ဆင်ခြင်ဖို့ရန်အတွက်ယေရှုခရစ်တော်ကဒီလောကမှာကျမတို့ကိုဘာလို့စေခြင်းတလဲယေရှုခရစ်တော်ကဒီလောကမှာကျမတို့ကိုဘာကြောင့်ထားတလဲယေရှုခရစ်တော်ကဘာလို့ကျမတို့ကိုဒုက္ခဆင်းရဲထဲမှာအသက်ရှင်စေနေသေးတာလဲဘာဖြစ်လို့မယုံကြည်သူများဝန်းရံထားတဲ့တိုင်းနိုင်ငံမှာယေရှုခရစ်တော်ကျမတို့ကိုထားထားတာလဲဒီနေ့ကျမတို့ရဲ့အချိန်တွေကျမတို့ရဲ့အာယုံဆူဆိုင်မှုတွေကျမတို့ရဲ့လှုပ်ဆောင်ခြင်းတွေမှာဘယ်လောက်ရာခိုင်နှုန်းကယေရှုရဲ့အကြောင်းကိုစိတ်စိတ်ဆင်ခြင်ခြင်းတလဲလို့မေးလို့ရှင်သင်ရဲ့အဖြေကဘာဖြစ်မလဲကျမတို့အထွတ်အထိပ်ကျမတို့လေးစားရတဲ့လူပုဂ္ဂိုလ်အယောက်ချင်းစီတိုင်းမှာရှိတယ်အဲ့ဒီလူပုဂ္ဂိုလ်ရဲ့သဘောသဘာဝတွေကိုကျမတို့အတ္တတာမှာကျမတို့ပုံသက်တဲ့အနေနဲ့ယူပြီးတော့မှအသက်ရှင်ကြတယ်။ကလေးတွေကိုပြုစုဆောင်ရှောင်းတဲ့အခါမှာ"အော်သူတို့ရဲ့မိသားစုမှာသူတို့ကတော့ဒီလိုလုပ်တယ်ငါတို့လည်းဒီလိုလုပ်သင့်တယ်"ဆိုပြီးတော့ကျမတို့ဥပမာယူတဲ့လူပုဂ္ဂိုလ်တွေလည်းရှိတယ်။ဒီနေ့တမန်ကျမ်းစာထဲမှာကျမတို့ကိုဥပမာယူခိုင်းစေချင်တာကျမတို့ရဲ့အရှိကနေဥဆောင်လမ်းပြအသက်ရှင်သွားတဲ့သူဟာကျမတို့ကိုဘယ်လိုအသက်ရှင်ရမလဲဆိုတာကျမရဲ့လမ်းခီးမှာမိခွန်းအနေနဲ့လမ်းပြနေတာခရစ်တော်ရှိတယ်တန်ရှင်တော်ဝိညာဉ်တော်ဖရားရှိတယ်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူသောစัจ java တစ်ခုလုံးကိုပိုင်သောအုပ်စိုးတော်မူသောဖရားသခင်ရှိတယ်ဘာဖြစ်လို့ကျမတို့အဲ့ဒီဖရားကိုပို့ပြီးတော့အချိန်မပေးတာလဲဘာဖြစ်လို့အဲ့ဒီဖရားနဲ့ကျမတို့အချိန်ပို့မယူကြတဲ့လဲပို့ပြီးတော့စိတ်စိတ်ဆင်ခြင်ခြင်းမရှိကြတာလဲဒီနေ့ကျမတို့အသင်းတော်မှာဝင်းခါတဲ့အခါမှာဟောပြောတဲ့အခါမှာတော့မှအခုကောလောသဲအသင်းတော်လိုမျိုးမိစ္ဆာပရောဖက်တွေရဲ့ဟောပြောခြင်းတွေလည်းအများကြီးပါလာတယ်။ဒီတမန်ကျမ်းစာကိုပဲအသုံးပြုပြီးတော့မှကျမတို့ကိုလှည့်ဖြားတာတွေခရစ်တော်နဲ့ဝေးသွားအောင်လုပ်နေတာတွေခရစ်တော်အသက်ရှင်တကယ်တော့အသက်ရှင်ရမယ့်အစားအခြားသောလောကီအရာတွေကိုစူးစမ်းလေ့လာဖို့အခြားသောလောကီအရာတွေနဲ့တိဆောက်နေဖို့အခြားသောလောကီအရာတွေကိုမျှော်လင့်နေဖို့ရန်အတွက်သွန်သင်ပေးတဲ့တရားဟောချက်တွေအများကြီးကျမတို့ပတ်ဝန်းကျင်မှာရှိနေတယ်ဒီနေ့စစ်မှန်သောခရစ်တော်ရဲ့နည်းနည်းသောအကြောင်းအရာကိုကျမတို့ကိုစိတ်စိတ်ဆင်ခြင်ခိုင်းနေတာဖြစ်တယ်။တမန်ကျမ်းစာကိုလေ့လာတဲ့အခါမှာဟိုလူကဘယ်လိုပြောလဲဒီလူကဘယ်လိုပြောလဲတန်ရှင်သောဝိညာဉ်တော်ဖခင်ကျမကိုဘာပြောနေလဲကျွန်တော်ကိုဘာပြောနေတယ်လဲကျမတို့ဒီနေ့ကျမတို့ရဲ့အချိန်ကျမတို့အာယုံဆုဆိုင်ခြင်းဟာတန်ရှင်သောဝိညာဉ်တော်ဖခင်ဖြစ်ရဲ့လားခရစ်တော်ယေရှုဖြစ်ရဲ့လားအဖဖခင်သခင်ဖြစ်ရဲ့လားဆိုတာကိုဒီနေ့စင်စားဖို့ရန်အရင်အရေးကြီးတာဖြစ်တယ်။စင်ကျင်အောင်မေ့မိဖို့ရန်အရေးကြီးတာဖြစ်တယ်။ဒီနေ့ကျမတို့ကိုမြန်မာနိုင်ငံမှာထားခြင်း
မယုံကြည်သောသူများကြားထဲမှာအသက်ရှင်ခွင့်ပေးခြင်းခက်ခဲဆင်းရဲတဲ့ကာလမှာအသက်ရှင်ရသောအခွင့်ကိုရရှိခြင်းဒါတွေအားလုံးမှာကောလောသဲဩဝါဒစာမှာပြောထားတဲ့စကားကကျေးဇူးတော်ကိုချီးမွမ်းတတ်ဖို့ဆူတောင်းခြင်းနဲ့ကြော်လွားဖို့ကျေးဇူးတော်ချီးမွမ်းတတ်သောနှလုံးသားနဲ့ဒီအခြေအနေတွေကိုကြည်တတ်ဖို့ဒါမဲ့အဲ့ဒီမှာထားထားရခြင်းအကြောင်းအရင်းကခရစ်တော်ကိုလူတိုင်းမြင်လာဖို့ခရစ်တော်ရဲ့နံနေသောနှုတ်ကပတ်တော်တရားဟောရာတကားတွေပွင့်လာပြီးတော့ကျမတို့ဟောပြောဖို့ရန်အတွက်ဖြစ်တယ်ဆိုတာကိုမမေ့ဖို့ရန်အရေးကြီးတယ်ကောလောသဲဩဝါဒစာအခန်းကြီး3မှာကျမတို့ကိုအသင်းတော်ထဲမှာဘလို့အသက်ရှင်ရမလဲလောကထဲမှာဘလို့အသက်ရှင်ရမလဲဖော်ပြပြီးသွားတဲ့အခါမှာမိသားစုအတွင်းမှာထားရမယ့်နှလုံးသားကိုဘုရားသခင်ကသူ့ရဲ့နှုတ်ကပတ်တော်မှာဖော်ပြထားတယ်ကောလောသဲဩဝါဒစာအခန်းကြီး3ငယ်18ကိုရောက်တဲ့အခါမှာအချင်းမိမတို့သခင်ဘုရား၌လျှောက်ပတ်သည့်အတိုင်းကိုခင်ပွန်းဤအုပ်ဆိုးခြင်းကိုဝန်ခံကြလောကျွန်မသိပါရဲ့အခုခင်အမျိုးသမီးရေဆိုလို့ရှိရင်เนาะခင်ပွန်းရဲ့အုပ်ဆိုးခြင်းလို့ကြားတာနဲ့အာအယ်လာဂျီဖြစ်တယ်ကျွန်မမလုပ်ချင်ဘူးဟာမိန်းမပဲလေပါညာဒါပေမဲ့ဒီနေ့ဖျားသခင်ကခင်မွန်းတဲ့ကိုယ့်ရဲ့ခင်မွန်းတဲ့ရဲ့အုပ်ဆိုးခြင်းကိုခံဖို့ရန်အတွက်ဝန်ခံဖို့ရန်အတွက်သွန်သင်တယ်ဒါပေမဲ့တစ်ဖက်မှာလည်းအဲ့ဒီခင်မွန်းတဲ့ကဘလို့ခင်မွန်းတယ်လေဆိုတော့အချင်းယောက်ျားတို့ကိုခင်ပွန်းကိုချစ်ကြလို့ကြမ်းတမ်းစွာမပြူကြနဲ့အုပ်ဆိုးတဲ့အခါမှာအကြောက်တရားနဲ့အုပ်ဆိုးတဲ့ခင်မွန်းတယ်လည်းမဟုတ်ဘူးအုပ်ဆိုးတဲ့အခါမှာနာကျင်စေဖို့ရန်အတွက်နော်ဟိုနားမလဲပေးတတ်တဲ့ခင်မွန်းတယ်မျိုးလည်းမဟုတ်ဘူးချစ်တတ်တဲ့ခင်မွန်းတယ်ခရစ်တော်ဟာအသင်းတော်ကိုချစ်တကယ်သူချစ်တတ်တဲ့ခင်မွန်းတယ်လို့မျိုးအသက်ရှင်ဖို့ရန်အတွက်ဓမ္မကျမ်းစာကဖော်ပြထားအပြန်အလှန်လေးစားမှုအပြန်အလှန်လိုအပ်မှုအပြန်အလှန်တည်ဆောက်မှုရှိတဲ့အိမ်ထောင်ကိုဘုရားသခင်ကဖော်ပြတယ်။သားသမီးတွေကိုလည်းပြောတဲ့စကားကမိဘစကားကိုအယားယာနိုင်နားထောင်ကြလော။မိဘစကားကိုနားထောင်ခြင်းအမှုသည်သခင်ဘုရားနှစ်သက်တော်မူသောအမှုဖြစ်၏။ဒီခေတ်အခါမှာတချို့ကလေးတွေကပြောမယ်ဒီအခေတ်ခါစကားနဲ့ဟာအဖေမေတို့ကလည်းဘာမှမသိပါဘူးဟာအဖေမေတို့ကလည်းလာပြန်ပြီဒီအကြောင်းအရာဒီလိုမဟုတ်တော့ဘူးနော်ကျွန်တော်အများကြီးကြားရတယ်ဒါပေမဲ့ဒီနေ့သားသမီးတွေကိုဖီးယားသခင်ကဟိုးသူ့ရဲ့ပြည့်ညတ်တော်ဆယ်ပါးပေးခဲ့တဲ့ကမိဘရဲ့စကားကိုနားထောင်တတ်ဖို့မိဘတွေဟာတစ်ချိန်လုံးကသားသမီးတွေဖြစ်ခဲ့တယ်အဲ့ဒီသားသမီးဘဝမှာမိဘတွေကိုယိုသေးတတ်တဲ့ကလေးတွေမိဘတွေကိုယိုသေးတတ်တဲ့သားသမီးတွေဖြစ်တယ်လို့မျိုးကိုမိဘဖြစ်လာတဲ့အခါမှာလဲသားသမီးတွေကယိုသေးထိုက်တဲ့မိဘမျိုးဖြစ်တတ်အောင်လို့ဘုရားသခင်ကသွန်သင်ခြင်းနဲ့ဘုရားသခင်ဖြစ်တယ်မိဘတွေကိုဆက်ပြီးတော့မှသွန်သင်တဲ့အရာအဘတို့ကိုသားသမီးကိုစိတ်ဆိုးစေခြင်းကမပြုကြနဲ့ထို့သောပြုလျင်သူတို့သည်အာရုံစိတ်ပြည့်ခြင်းတို့ရောက်ကြလိမ့်မည်တခါလေကျမတို့မိဘတွေဖြစ်လာတဲ့အခါမှာကိုလိုချင်တာကိုသားသမီးအပေါ်မှာအတင်းအဓမ္မဖြစ်စေတယ်။ကိုကအစိုးရဖြစ်ချင်တာသားသမီးတွေကိုအစိုးရအတင်းဖြစ်စေချင်တယ်။ဆရာဝန်ဖြစ်ချင်တဲ့ကိုသားသမီးတွေဆရာဝန်ဖြစ်အောင်လို့အတင်းအဓမ္မလုပ်တယ်။သူတို့အထဲမှာဖရာသခင်ပေးထားတဲ့ဖရာသခင်ပြင်ဆင်ထားတဲ့ခေါ်တော်မူခြင်းဘာလဲဆိုတာလေ့လာရမယ့်အစား။ဘာလဲဆိုတာတတိပြုပြီးတော့မှအလေးထားရမယ့်အစား။သူ့ရဲ့ဖြစ်ချင်းကိုအလေးလေးစားပြီးတော့မှယူသေးပြီးတော့မှဖရာသခင်ကသူ့ကိုဖန်ဆင်းထားတဲ့သဘောတဝါဝနဲ့သူ့ကိုငါတိဆောက်ပေးမယ်ဆိုတဲ့နှလုံးသားမျိုးမရှိဘဲနဲ့ကျမတို့အတင်းအဓမ္မနော် news စိတ်ဆိုးအောင်သူတို့စိတ်ဓာတ်ကြအောင်ကျမတို့ချုံနှောင်ခဲ့တာတွေဖိနှိပ်ခဲ့တာတွေလည်းရှိကောင်းရှိနိုင်တယ်မိဘတွေအနေနဲ့ဒီနေ့ဖရာသခင်ပြင်ဆင်ထားတဲ့မိသားစုမှာခင်မွန်းတဲ့ဇနီးတဲ့ကတူနဲ့တူလေးစားမှုရှိတယ်လို့တူနဲ့တူအပြန်အလှန်လိုအပ်မှုရှိတယ်လို့မိသားစုထဲမှာမိခင်နဲ့ဖခင်ကသားသမီးတွေအပေါ်မှာထားတဲ့မေတ္တာတရားသားသမီးတွေကအဖေအမေတွေပေါ်မှာထားတဲ့မေတ္တာအဲ့ဒီအရာတွေကဖခင်သခင်ရဲ့သဘောကဘယ်လိုလဲလို့ကြည့်မယ်ဆိုရင်လူသဘောနဲ့လောကရဲ့အခြေအနေနဲ့အဆက်မှုအရန်မရှိတဲ့အခြေအနေတွေလည်းရှိနိုင်တယ်လွဲနေတဲ့အခြေအနေတွေလည်းရှိနိုင်တယ်။ဒါပေမဲ့ဒီနေ့ကျမတို့ကယုံကြည်သူများအနေနဲ့
ခရစ်တော်ကိုစစ်စစ်ဆင်ခြင်တဲ့သူတွေအနေနဲ့ခရစ်တော်ဘလို့အသက်ရှင်ခဲ့တယ်လဲခရစ်တော်ကသူ့ရဲ့မိဘအပေါ်မှာဘလို့ပြုမှုဆောင်ရွက်ခဲ့တယ်လဲသူ့ရဲ့မိဘကသူ့အပေါ်မှာဘလို့အသက်ဖော်ပြခဲ့တယ်လဲတခြားမိဘတွေကိုခရစ်တော်ဘလို့သွန်သင်တယ်လဲတခြားမိဘတွေတာသမီတွေကိုခရစ်တော်ဘလို့သွန်သင်လဲဆိုတာကိုကျမတို့လေ့လာရင်းနဲ့ခရစ်တော်အသက်ရှင်တကယ်တော့ကျမတို့ရဲ့အသက်တာထဲမှာအသက်ရှင်ဖို့ရင်နောက်ပြီးရဲ့အခါမှာအစေခံကြုံအဲ့ဒီခေတ်အခါမှာတော့မိသားစုဆိုလို့ရှိရင်အစေခံကျွန်းနေရှိတယ်။သခင်နဲ့အစေခံကျွန်းရဲ့မိသားအရဖွဲ့ခြင်းသူတို့ရဲ့ဆက်ဆံခြင်းအပေါ်မှာလည်းညွှန်ကြားထားတဲ့အရာရှိတယ်။အစေခံကျွန်းတို့သခင်ဖျားဤကြောက်သခင်ဖျားကိုကြောက်ရွံ့ရဲ့သူတို့ဤစိတ်ကိုနူးညွန့်စေသောသူကဲ့သို့မျက်မှောက်၌သာနားထောင်သည်မဟုတ်စိတ်နှခွမရှိဘဲလောကီသခင်ဤစကားကိုအယားအယား၌နားထောင်ကြလော့လူဤအမှုကိုသာဆောင်ရွက်သည်ကဲ့သို့မဟုတ်သခင်ဖျားဤအမှုတော်ကိုဆောင်ရွက်သည်ကဲ့သို့ပြုလေသည်များတို့၌စေတနာစိတ်နှင့်ပြုကြလော့အဲ့ဒီခေတ်အခါတုန်းကသခင်နဲ့ဂျွန်စနစ်ရှိနေသေးတဲ့အချိန်မှာပဲလေဂျွန်ကသခင်ကိုဖျားသခင်ရဲ့အမှုကိုထမ်းဆောင်ပေးနေတယ်ဆိုတာကိုပို့ပြီးတော့မှတတိထားပြီးတော့လှုပ်ဆောင်ဖို့ရန်အတွက်မှာခဲ့တယ်။သခင်တွေကိုလည်းဖျားသခင်ကိုအစေခံတကယ်တော့เนาะဖျားသခင်ကသူတို့အတွက်ကိုပြင်ဆင်ထားတဲ့အမွေရှိတယ်။ဒါကြောင့်မလို့တယောက်နဲ့တယောက်နှင်းပန်းနှိပ်စက်တာမျိုးမလုပ်ဘဲနဲ့ကောင်းသောအကျင့်ကိုကျင့်ပြီးတော့မှကောင်းစွာပြုစုဆောင်ရှောက်ဖို့ရန်အတွက်မှာကြားခဲ့တာဖြစ်တယ်။ကောင်းကင်မှာရှိတဲ့ဖျားသခင်သူတို့ရဲ့သခင်သူတို့ကိုဆက်ဆံတယ်လို့မျိုးသူတို့ရဲ့ဂျွန်တွေကိုလည်းဆက်ဆံဖို့ရန်အတွက်မှာကြားခဲ့တယ်။ဒီနေ့အဲ့ဒီအကြောင်းအရာတွေအကုန်လုံးကိုကျမတို့ Colossae Orasa တစ်ခုလုံးကိုပဲကျမတို့ပြန်ဖတ်မယ်ဆိုရင်တော့မှကျမတို့ရဲ့ယုံကြည်သူတွေအနေနဲ့ခရစ်တော်ကိုစိတ်စိတ်ဆင်ခြင်လာပြီဆိုလို့ရှိရင်အဲ့ဒီဆင်ခြင်ခြင်းကဒီအုံနောက်ထဲမှာပဲရှိတာမဟုတ်တော့ဘဲနဲ့အသက်ရှင်ခြင်းထဲမှာကျမတို့တယောက်နဲ့တယောက်ဘလို့ဆက်ဆံနေလဲတယောက်နဲ့တယောက်ဘလို့မျိုးမိထားရဖွဲ့နေလဲအပေါ်မှာအများကြီးမြင်ရတယ်သိတာလာရတယ်ဒီနေ့ကျမတို့အိမ်မှာအိမ်ဖော်ရရှိလာကျမတို့အိမ်မှာကျမတို့ဝင်းဝေးပေးပြီးတော့မှနော်အလုတ်ပေးခွင့်ရတဲ့ညီကောင်မောင်နှမတွေရှိသလားသူတို့ကိုကျမတို့ဘလို့ဆက်ဆံတယ်လဲကျမတို့ကိုဖျားသခင်ဆက်ဆံတယ်လို့မျိုးသူတို့ကိုကျမတို့ဆက်ဆံသလားဆက်ဆံဖို့အရေးကြီးရယ်ဆိုတာကိုဒီနေ့တမန်ကျမ်းစာထဲမှာတွေ့ရတယ်။ကျွန်စနစ်ကြီးရှိနေလျက်နဲ့အဲ့ဒီကျွန်စနစ်ထဲမှာဘေးပတ်ဝန်းကျင်ဖျားကိုမတိတဲ့ဖျားရဲ့နှုတ်ကပတ်တော်မှာမကျင်လည်တဲ့သူတွေရဲ့ပုံစံအတိုင်းမချင့်ဖို့ရန်အတွက်တော့တေးသေးချာချာမှာထားတယ်။ဒီနေ့ကျမတို့ရဲ့မိသားစုတွေကျမတို့အိမ်တွင်းထဲမှာဖြစ်ပေါ်နေတဲ့မိသားရဖွဲ့ခြင်းတွေဆက်ဆံရေးတွေကတကယ်ပဲခရစ်တော်ရဲ့သဘောကိုပုံဆောင်နေရဲ့လားခရစ်တော်ကိုတကယ်စိတ်စိတ်ဆင်ခြင်တော်သူဟာဆိုလို့ရှင်တော့သူ့ရဲ့အသက်တာဆက်ဆံမှုတွေထဲမှာအယံကိုတည်တာတဲ့ပေါ်လွင်တဲ့ဆရာကိုကျမတို့မြင်ရပါတယ်ရှင်ပေါလုကအဲ့ဒီဆက်ဆံခြင်းတွေထဲကနေပြီးတော့မှဖျားသခင်ရဲ့ဘုန်းတော်ဖျားသခင်ရဲ့တရားကိုဟောလာနိုင်ဖို့ရင်အခွင့်အရေးတွေဖြစ်တယ်နော်ဆရာကိုကျမတို့ကိုသိစေချင်တာဖြစ်တယ်ကျမတို့တရားဟောစင်ရှိမှဖျားသခင်ခရစ်တော်ယေရှုရဲ့နည်းနည်းသောအကြောင်းအရာကိုဟောပြောခွင့်ရတာမဟုတ်ဘူးဒီနေ့ကျမတို့တယောက်ချင်းစီတိုင်းကကျမတို့သက်ရှင်နေတဲ့နေရာအချိန်မိသားစုအထဲမှာကျမတို့ကခရစ်တော်ရဲ့နည်းနည်းသောအကြောင်းအရာကိုဟောပြောခွင့်ရတဲ့သူဟောပြောနိုင်တဲ့သူတွေဖြစ်နေတယ်ဒါကိုမမေ့ပဲနဲ့ဒီနေ့ကျမတို့ရဲ့ရှိနေတဲ့နေရာမှာဖျားသခင်ပေးတဲ့အခွင့်အရေးကိုအယယူနိုင်ဖို့ရန်အတွက်လည်းအချင်းချင်းဆူတောင်းခြင်းအရာမှာမပြတ်ပဲနဲ့ဆူတောင်းပေးရအောင်ကျေးဇူးတော်ချီးမွမ်းစရာရှိတာတွေကိုလည်းကျေးဇူးတော်ချီးမွမ်းရင်းနဲ့ဆောင်ရှောင်ကြရအောင်ဒီနေ့ဆူတောင်းဖို့ရန်အတွက်เนาะအကြောင်းအရင်းအချက်အလက်တွေအများကြီးထဲမှာအရေးကြီးတဲ့အရာတစ်ခုအမှုအသစ်ကိုဖျားသခင်ပြုပါလို့ကျမတို့ပြောတဲ့အခါမှာအရေးကြီးတဲ့အရာတစ်ခုကဖျားသခင်ခရစ်တော်ရဲ့တရားကိုဟောကြားဖို့ရန်အတွက်တကားများကိုဖွင့်ဖို့ကျမတို့ဆုတောင်းရအောင်ဒီနေ့ခက်ခဲသောကာလရှင်ပေါလုဟာသူထောင်ထဲမှာရောက်နေတဲ့အချိန်မှာသူဖျားသခင်ကိုဖျားသခင်ဒီအချိန်ဒီကာလဒီအမှောင်မိုက်ထဲမှာဘုရားသခင်ဘာပြောခြင်းလဲဘုရားသခင်ရဲ့တရားဟောဖို့ရန်အတွက်တကားကဘယ်အချိန်မှာပွင့်လာမလဲကိုသူမျှော်လင့်ပြီးတော့သူအမြဲတမ်းစောင့်နေသူနဲ့သီလနဲ့ကျမတို့အားလုံးကျွမ်းကျွမ်းကျွမ်းကျင်ကျင်တည်တဲ့အကြောင်းအရာလေး
ပေါ်လူနဲ့တိလထောင်ထဲမှာရောက်တဲ့အခါမှာသူတို့ဂျေဇုတော်ကိုချီးမွမ်းနေကြတယ်သူတို့ဖျားသခင်နဲ့အချိန်ယူနေကြတယ်ထောင်ပွင့်သွားတဲ့အခါမှာသူတို့ထွက်ပြေးဖို့ရန်အတွက်ကြိုးစားတာမဟုတ်ဘဲနဲ့အဲ့ဒီထောင်ပွင့်တဲ့အချိန်မှာစိတ်ပူနေတဲ့ကိုကိုကိုတတ်သေးခြင်းနဲ့ဒုက္ခဆင်းရဲရောက်နေပါတယ်ဆိုတော့ထောင်မှုအတ္တတာမှာစစ်မှန်သောလွတ်မြောက်ခြင်းတန်ရှင်းသောသူဖရာသခင်ရဲ့သားသမီးဖြစ်လာဖို့ရင်အခွင့်ဖြစ်တယ်ဆိုတာကိုရှင်ပေါလုနဲ့တိလာဟာတိပြီးတော့မှအဲ့ဒီအခွင့်အရေးကိုအရယူခဲ့တယ်အဲ့ဒီပွင့်လာတဲ့တကားကိုသူတို့ဝင်ခဲ့တယ်အဲ့ဒီပွင့်လာတဲ့တကားဟာဖရာသခင်ပဲဖွင့်ပေးတာဆိုတာကိုသူတို့ကျေးဇူးတော်ချီးမွမ်းရင်းနဲ့ဝင်တိုးဝင်သွားတယ်ဆိုတာကိုကျွန်မတို့တွေ့ရတယ်လို့ဒီနေ့ကျွန်မတို့အတ္တတာထဲမှာလဲထောင်ထဲမှာရောက်နေတယ်လို့မျိုးတကယ်လဲထောင်ထဲမှာရောက်နေသလားအဲ့ဒီအခြေအနေဆိုးတွေကနေလွတ်မြောက်နိုင်ပါစေလို့ကျွန်မတို့ဆုတောင်းဒီအခြေအနေရှိတယ်လို့ဒီနေ့အဲ့ဒီထပ်သာ၍ကောင်းတဲ့ဆုတောင်းချက်ဟာအဲ့ဒီအခြေအနေထဲမှာဖခင်သခင်ခရစ်တော်ဤနည်းနည်းသောအရာကိုဟောပြောခြင်းကဖခင်သခင်တရားဟောရာတကားကိုဖွင့်ပေးပါကိုရောဖွင့်ပေးပါကိုရောဖွင့်ပေးပါကိုရောလို့ဒီနေ့ကျွန်မတို့ဆုတောင်းနိုင်မလားဆုတောင်းရဲမလားဒီနေ့ကျွန်မခွန်အားပေးချင်တာတော့ဦးနှောနှချင်းတင်တော့အတင်းသူအတင်းသားတယောက်ချင်းစီတိုင်းဒီနေ့လာရောက်နားထောင်နေသောညီကိုမှမအယောက်ချင်းစီတိုင်းမနဲ့အစပြုတ်တဲ့အချိန်မှာပင်လေဖခင်သခင်ကိုရောဒီနေ့ကိုရောအကြောင်းကိုဟောဖို့ရန်အတွက်တကားဖွင့်ပေးပါကိုယ်ရောရဲ့နည်းနည်းသောကယ်တင်ခြင်းကျေးဇူးတော်အကြောင်းနည်းနည်းသောမေတ္တာတော်အကြောင်းနည်းနည်းသောကောင်းချီးမင်္ဂလာတွေအကြောင်းနည်းနည်းသောဖြောင့်မတ်ခြင်းတရားအကြောင်းကိုဟောပြောနိုင်ဖို့ရန်အတွက်တကားတွေကိုဖွင့်ပေးပါအမှုအသစ်ကိုကိုရောပြုပါကျွန်တော်ကျွန်မအရင်တုန်းကမလုပ်တတ်တဲ့အရာတွေအရင်တုန်းကမပြောရတဲ့အရာတွေအရင်တုန်းကမပြောဖြစ်တဲ့စကားလုံးတွေဒီနေ့ပြောနိုင်တဲ့အခွင့်ကိုကိုရောပေးပါဒီနေ့ဒီလိုဆက်ကပ်ခြင်းကြောင့်မလို့တဦးတယောက်ရဲ့အသက်တာဟာထာဝရတည်ချသွားဖို့ရန်အတွက်ထာဝရလူငင်းချမ်းသာခွင့်ကိုရရှိဖို့ရန်အတွက်ကျွန်ုပ်ကိုအသုံးပြုပါဆိုပြီးတော့မှခရစ်တော်ကိုစိစိစင်ကျင်သောအသက်တာနဲ့ဒီနေ့အသက်ရှင်နိုင်မလားအယောက်ချင်းစီတိုင်းကိုဤနှုတ်ကပတ်တော်အားဖြင့်ခွန်အားပေးခြင်းပါတယ်စိန်ခေါ်ခြင်းလည်းဖြစ်တယ်ဒီနေ့ပို့ပြီးတော့မှစစ်မှန်စွာခရိယံအသက်တာပိသားစွာအသက်ရှင်နိုင်ဖို့ရန်အတွက်လေယေရှုခရစ်တော်၏နာမ၌ယောက်ချင်းစီတိုင်းရဲ့အသက်တာကိုဆုတောင်းဆက်ကပ်အပ်နံပါတယ်အာမင်